ပန်းပွင့်ရဲ့တင်ကြီးတာအာကြတော့ဒီစက်တင်ဘာ14ရက်နေ့ရုံစတင်တဲ့နေ့ဆိုတော့ဒီမေးရပြီးတော့အနုပညာမောင်နှမတွေအားလုံးကဒီယုံနေပေါ့နော်အဲဆိုတော့အဲ့မှာလက်မှတ်လိုက်ပြီးတော့ထိုးတယ်အမှတ်တရလက်မှတ်ရေးထိုးပါရှင်ဟုတ်ဒီမှာကျတော့မိုးပန်းပွင့်ဆိုတဲ့ဇက်ကောင်ပေါ့နော်အဲကောင်မလေးညာနေတရုပ်ဆောင်ထားတယ်သူကကျတော့စိတ်ကြီးရယ်ပြီးတော့ဟိုအရန်နဲ့ဒေါသကြီးရယ်မာနလည်းကြီးရယ်ပြီးတော့ဟိုသူ့အဖေနဲ့အမေကကျတော့အဖေကကျတော့ဒီနိုင်ငံရေးသမားကြပြဆရာကျောက်အမေကကျတော့ဒါစီးပွားရေးပဲလုပ်တယ်ဆိုတော့အဖေကသမီးကိုချစ်တယ်ဒါပေမဲ့အမေကကျတော့သူ့ရဲ့စီးပွားရေးနောက်ပဲလိုက်နေရောနောက်ပိုင်းကျတော့သူရီသားစုကပြုတ်ကွဲသွားတဲ့အချိန်မှာသမီးကကြီးထားတဲ့အချိန်ဒါချစ်တူထားတဲ့အချိန်မှာဟိုသူကချစ်တူချုပ်ကင်နေပြီးတော့တဝင်းတူတယ်ပြီးတော့ဟိုချစ်တူနိုင်ငံရေးလုပ်မယ်ဆိုတဲ့အချိန်မှာလိုက်တာစီးရယ်ပေါ့နော်အဲ့လိုမျိုးရန်သောသားကြီးရယ်သောသားကြီးလုံးလို့အဲ့လိုဖျားတတ်တယ်ဆိုတော့ပုံစံမျိုးပေါ့နော်အဲ့လိုဇက်ကောင်မျိုးဒီနောက်ပိုင်းကျတော့စိုက်ကိုဆန်သွားတဲ့ကောင်မလေးနေရာတရုပ်ဆောင်ထားပါတယ်ဒီကားလေးမှာပါလေး character ကကြတော့အခြားကိုလုံနေကြပုံမဲ့ character တွေပဲလားပုံစံလေးရောပြောင်းလာလို့ရှိတယ်ပုံစံမတူဘူးရှင်ဒီမှာကျတော့အရင်တော့ဒါမချစ်တတ်တဲ့ကောင်မလေးနေရာနဲ့တရုပ်ဆောင်မှုရယ်ဒီမှာကျတော့အရင်အချစ်ကြီးရဲ့ပုံစံမျိုးဆိုတော့ character တော့မတူဘူးပြန်နောက်ပိုင်းကျတော့လို psycho နဲ့ဆန်ပြီးတော့သူအရင်ကကျင်ခဲ့ရတဲ့အတိတ်တွေကိုမေ့သွားတဲ့ပုံစံမျိုးလေးကိုတရုပ်ဆောင်ထားပါတယ်ဒီနေ့ကအရင်နဲ့ရင်ခုန်ပါတယ်ပြီးတော့အရင်နဲ့စိတ်လှုပ်ရှားမိရယ်ပြီးတော့ဒီနေ့ကကျတော့ဟိုတနိုင်ငံလုံးမှာလည်းတင်ပြီးဆိုတော့တနိုင်ငံလုံးမှာမိရဲ့ပရိသတ်တွေအားလုံးနဲ့ဒါရောက်ကြည့်ရှုစေချင်ပါတယ်မိရဲ့ဒီ forever group ရဲ့ဒီနေ့ရရန်နဲ့ production ပထမဆုံးဒါဂျုံတင်ကားလေးဖြစ်တယ်ပြီးအားလုံးကဟိုစေတနာနဲ့အားလုံးအပြည့်အဝရိုက်ထားတဲ့ကားလေးဆိုတော့ဒါကြည့်ရင်တော့ပရိသတ်တွေတိမာပါရင်ထဲမှာတခုခုကြံခဲ့မယ်လို့မျှော်လင့်ပါတယ်ဒါကြောင့်ပရိသတ်တွေကဒါချစ်တဲ့မျက်လုံးလေးနဲ့ကြည့်လို့ပါဆိုတော့ပရိသတ်တွေရဲ့ချစ်ချင်းရတော့ပို့ပြီးတော့အဲ့လိုချင်ရင်ထင်တာဖြစ်မှာပါညီမကတော့ဒီမျက်နှာကိုယ့်ကိုယ်တော့ဒါဟိုအဲ့လိုကြတော့လည်းမပြောတတ်ဘူးဒါပေမဲ့အမြဲတမ်းတော့စပင်ကရန်တော့ရင်တော့အရှိပေါ့နော်အခုတော့စပင်ညက်တယ်ဒါပေမဲ့ညီမစပင်ကအရင်ဟိုပျက်စီးရတဲ့မှာမပါဘူးတိတ်ပြီးလဲစပင်ကောက်ဖြောင်းတော့လုပ်တယ်ဒါပေမဲ့တိတ်ပြီးတော့အရင်မပျက်စီးရတဲ့မှာပါတယ်မမေနဲ့လည်းတူတော့အဲကိုယ့်ဘက်ကိုစပင်တော့သဘောကျရရှင်ဟုတ်အားကြပါရဲ့စိတ်ဝင်စားပါရဲ့ဘာလို့လဲဆိုတော့ဒီလိုမျိုးလေးပြုပြင်လိုက်လို့အကုန်တော့လည်းလှသွားတဲ့သူတွေကြီးပဲဆိုတော့လေသဘောကျပါရဲ့အားလုံးကလည်းပြုပြင်ပြီးလို့ရှင်ပို့ပို့ပြီးတော့လှလာကြရဲဆိုတော့လေဟုတ်အဲ့လိုမျိုးတော့ဒါအသက်ကြီးလာရင်တော့ရှိမှာပေါ့နော်ကိုဒါမျက်နှာရင့်သွားမလားအဲအဲ့ဆိုဘလို့ပြန်ပြုတ်ပြင်မလဲအဲ့လိုမျိုးတော့စိတ်ကူးတော့ရှိပါတယ်အခုလောဆယ်တော့မရှိသေးဘူးအဓိကတော့အခု weight ထိန်းဖြစ်တယ်ပို့ပြီးပိန်အောင်ပေါ့နော် diet လုပ်ဖြစ်တယ်ပြီးတော့ gym အချိန်ရလို့ gym သွားလို့ရှိရင်လည်းတော့အပြေးဖြစ်တယ်တခြားကစားနေတိတ်မကစားဖြစ်ဘူးပြေးစက်ပါမှာပဲပြေးဖြစ်တယ်အခုဒီ September 14ရက်နေ့ကမင်းရဲ့ဒီ mobile point ရဲ့တင်ကြတာဒီရုံတင်ပါပြီပြီးရင် October 5ရက်နေ့ကျရင်ကျတော့မော်ကျောက်ဆာရုံတင်မှုရှိပါတယ်ပြီးတော့အခုမိတိုင်စာရိုက်ပြီးသွားပြီပေါ့နော်အနေပြောင်းမှာရိုက်ပြီးသွားပြီပြီးတော့အခုအရှံပဲဆွေရုပ်ရှင်ကားကြီးပေါ့ရိုက်ဖို့ရှိပါတယ်ပြီးတော့ဒါဟိုဟာပေါ့ကြောက်ကြောက်ကြောက်နှစ်ပေါ့အဲအဲ့ဒါလေးလေရုပ်ရှင်ကားရိုက်ဖို့ရှိပါတယ်ပြီးတော့ဥမောင်နဲ့ပကံမှာမိတ်ဆန်ဆိုရုပ်ရှင်ကားရိုက်ဖို့ရှိပါတယ်โอเคခုနောက်ပိုင်းမှာရုပ်ရှင်ကားရေပို့ပြီးတော့ဒီဟာရိုက်ဖြစ်တယ်ဆိုတော့ဒီ series နဲ့ရုပ်ရှင်ကိုလည်းမျှပြီးတော့ရိုက်ဖြစ်ပါတယ် series ကကျတော့2019ဒါဇန်ပိုင်းလောက်မှာမှဒါအစ်တက်ထပ်ပြီးတော့ရိုက်ဖြစ်မယ်ဟိုရိုက်ပြီးသားကတော့ပကံမျိုးသူကတော့17လပိုင်းမှာပြဖို့ရှိပါတယ်အဲ့ချိန်ကျရင်အားပေးပါလို့ပြောချင်ပါတယ်